ုံမယ်ဆိုရင်တော့ဆိုလို့ရတယ်စကားပြောမယ်ဆိုရင်အရန်ရင်တုံပြီးတော့ပါအရန်လေးလံပါတယ်လို့ဒါကအစိုးရတွေတီဝဲသမားတွေတော်တော်များပြစ်လေရှိတဲ့ယာမှာပေါ့နော်ဆိုတော့ပထမဦးစွာဖျက်ခင်ကြီးဆိုတော့ချီးမွမ်းပါတယ်အာပြီးတော့ကျမကိုပူညီပေးတယ်ကျမလူတိုင်းကနေဆူတောင်းပေးတယ်ကျမရဲ့မိခင်နဲ့အတူကျမရဲ့အတော်တွေညီကောင်မောင်မတွေအဆက်ဆက်မတွေအားလုံးလည်းကြီးစုတင်တယ်လို့ကျမအတော်အန်ဒီအခွင့်လည်းကြီးစုများကျင်ပါတယ်ဒီပွဲလေးစစ်စစ်ဖြစ်ပေါ်ဆိုလို့ရှိရင်အမဒီခီဟွာဒီတချင်းခွေကကောင်းဆိုင်ကတော့စီးရီးတိုက်တဲ့တော့ကိုကောင်းငင်ခီလို့ခွေပေးထားပါတယ်အာဒီတချင်းနေအကုန်လုံးကတော့စစ်စစ်ရဲ့အတော်ပေါ့နော်အန်ဒီအခွင့်အန်ဒီအခွင့်ကတော့ရင်းဖြစ်တယ်သူရဲ့တချင်းတွေပေါ့အရန်အောင်မြင်ခဲ့တဲ့တချင်းတွေပေါ့ခုနောက်ပိုင်းမှာလူငယ်တွေတော်တော်များများမသိကြအောင်လေမသိတဲ့အခါကျတော့စနေရဒီတချင်းကိုပြန်လဲဖို့ထုတ်ဖို့ကြည့်ပြီးတော့မှအပြန်လဲဒီဆိုထားတာပါဟုတ်အမ17ပုတ်ပေါ့နော်17ပုတ်ဒါပေမဲ့ bonus နေနဲ့ကတော့2ပုတ်ပါမယ် bonus နေနဲ့ဆိုတော့ဒီတချင်းခွေတွေကပဲ2ပုတ်ပေါ့ဥမာမာလာဆိုတဲ့တချင်းပေါ့နော်မာလာဆိုတဲ့တချင်းဆိုလို့ရှိရင်တော့ဒီ FG ကနေ MRT 4နဲ့ bonus နေနဲ့တရုပ်ဆောင်လေးနဲ့ရိုက်ပေးတယ်နောက်တစ်ပုတ်ကကျတော့အမကချစ်တမြတချင်းအမအရင်ကြိုက်တဲ့အခါကျတော့အခုခေတ်ပုံစံမျိုးဖြစ်တဲ့EDM ပုံစံမျိုးလေးပေါ့အဲ့ဒါမျိုးလေးတခြားဆိုပြီးတော့တခြားရိုက်ထားပါတယ်လို့ဟုတ်ကဲ့ဒီစစ်ဆိုရင်အရင်ကတည်းကတချင်းတွေပေါ့နော်ဒီတော့ကလည်းတချင်းတွေပါပေါ့ဒီတော့တချင်းတွေဒီမှာအောင်မြင်ခဲ့တဲ့တချင်းတွေရှိတယ်ဟုတ်အနီခွင့်ရတချင်းတွေကမနိုင်ဖြစ်လို့ရှိရင်အရင်အောင်မြင်တဲ့တချင်းတွေအရင်များတယ်ပေါ့နော်သူတချင်းတွေဆိုလို့ရှိရင်အမဆိုအရင်ကြိုက်တဲ့ရောမ6ရုပ်တို့ပါတော့တပည့်ဒီခွေထဲမှာတော့မပါဘူးပေါ့နော်volume 1 volume 2ဆိုပြီးတော့ထွက်ပါမယ်ဘာကြောင့်လဲဆိုတော့တချင်းတွေကအရင်များတယ်လीအနီခွင့်ကအောင်မြင်တဲ့တချင်းမတော်တော်များတယ်ဆိုတော့အမအရင်ကြိုက်တဲ့တချင်းတွေဖြစ်တဲ့အူပလီဗန်တန်းနိုင်တဲ့အတူဆိုထားတယ်မာလာဆိုတဲ့တချင်းလေးပေါ့အဲ့တချင်းကိုကြတော့မမကအရင်တော့အမ2017ခုနှစ်ကဆရာမြင်မိုးအောင်နဲ့အတူတူအိမ်မက်ဆုံရမှာဒိုင်လုတ်တော့ကအမတို့အပြာသင်းအနီသင်းဆိုပြီးရှိတယ်ဥစုပ်ခုဆဲတော့ကကြတော့ကိုစော်ပိုင်နဲ့အနီသင်းအမနဲ့ဆရာမြင်မိုးအောင်နဲ့ကြတော့အပြာသင်းအဲ့ဒီအသင်းမှာအနိုင်ရရှိသွားတဲ့အဲ့ဒီဝင်းနာဖြစ်သွားတဲ့အမတို့အပြာသင်းကအနိုင်ရရှိသွားတဲ့မိုးတောက်ဆွဲပေါင်းလေးနဲ့ပြန်နေသူဆိုထားပါတယ်ကျွန်တဲ့တချင်းတွေကတော့အဲ့ချစ်တမရတို့ပြီးလို့ရှိရင်ခွခွာမယ်တွေရဲ့များအဲ့ဒါအနီခွင့်ရေးထားတဲ့တချင်းလေးတွေပေါ့နော်အတော်ကလည်းအမတို့မျိုးရိုးကရှင်းရှင်းပြောဂီတမျိုးရိုးဖြစ်တယ်ပေါ့နော်ဆိုတော့အတော်ကလည်းတချင်းတွေအများကြီးရေးတယ်အုံချွန်းတွေရေးတယ်ဆိုတော့သူ့တချင်းလေးတွေလည်းအများကြီးထည့်ထားပါတယ်လို့ဟုတ်ကဲ့ဒီကတော့သူ့တချင်းလေးတွေအရန်ခစ်တယ်လို့ဒီဟုတ်ကဲ့ခစ်ပါဟုတ်တယ်ဒီကလေးတွေချင်းလေးတွေအရန်ခစ်ကြတယ်အဲ့တော့ဒီမှာစုံတွဲတီးလေးတွေမနေပုတ်ပါမယ်နောက်ဘယ်လောက်ဒီဘလူးဘလောက်စိတ်ကူပါလဲဟုတ်စုံတွဲတီးလေးတွေကကျတော့စနစ်လေးပုတ်ပါတယ်ရှင်ဒီခွေကောင်းစင်ဖြစ်တဲ့မိုးကောင်းငင်ခီးဆိုလို့ရှိရင်အားလုံးလည်းတည်ပြီးသားဖြစ်တယ်ပေါ့နော်အရင်ဆုံးအနီခွေနဲ့ဥစိတ်လွင်နဲ့လာတူဆိုခဲ့တယ်နောက်ပိုင်းကျတော့မဟိမာနေဝင်းနဲ့ဦးဆောင်ဝင်းထွန်းနဲ့တည်ဆိုတဲ့အချိန်မှာလည်းအရင်အောင်မြင်ခဲ့ရတယ်ဆိုတော့ဒီမိုးကောင်းငင်ခီးဆိုရဲခေါင်းစင်ကိုပေးလာလဲအရင်သဘောကျတော့ပြီးခဲ့တာပေါ့အဲ့တချင်ကျတော့စနစ်ရဲ့အပူတဝန်းခွဲဖြစ်တဲ့ကိုခွန်လောက်အောင်ပေါ့အိမ်မက်ဆုံရမှာရာသက်ပံအိမ်မက်ဆုံရမှာပြန်ခိုင်းတဲ့အပူပေါ့နော်သူနဲ့အတူတူတည်ဆိုထားပါတယ်နောက်တစ်ပုတ်အနေနဲ့ကတော့မချွန်ရာပူပြန်ဆိုထားတယ်ရင်နာရဲဆိုတဲ့ချင်းလေးအဲ့ရင်နာရဲဆိုတဲ့ချင်းလေးကိုတော့မဟိုပေါ့အရင်လဲချစ်တယ်စနစ်ရအရင်လဲချစ်တယ်ပြီးတော့အမြဲတမ်းလဲငငယ်လေးကဆိုတော့ဖြစ်ပြီးကြတယ်ကသူနဲ့အရင်တွဲဆိုချင်းခဲ့တာဒါပေမဲ့အခုမှပဲတွဲဆိုခွင့်ရတယ်ပေါ့နော်ဆိုတော့မငငယ်ပေါ့ wrapping ချင်ထားပါတယ်ရှင်ဟုတ်စုံတွဲရတော့လေးပုတ်ပေါ့ဟုတ်အဓိကလေးပုတ်ဘာရှင်းနေရကြတော့လဲအရင်တော့ဘာရှင်းနေကြကိုယ့်ရဲ့ကိမျိုးပေါ့နော်ဟုတ်တယ်ဒီပုတ်ခုမှဘယ်လိုများပုံပေါ်လာတယ်ဆိုဒီခွေထဲမှာဆိုအထူးဆန်းတာတခုอ่ะဗောနော်ချစ်တမဆိုလို့ရှင်လေအနီခွေခီတဲ့อ่ะဗောနော်တကယ်ဒီစကိုပုံစံမျိုးတိချသူက original ပုံစံဟိုကလေဒီစကိုပုံစံမျိုးကိုပြီးလို့ရှင်နှစ်စက်ပွဲတော်ညအဲ့နှစ်စက်ပွဲတော်ညဆိုတဲ့ချင်းဆိုလို့ရှင်လေဟိုဘယ်လိုခေါ်မလဲပွဲတော်တွေနဲ့ပတ်သက်ပြီးတော့ဘယ်တော့မဆိုမယိုးတဲ့ချင်းပြီးအရင်ကတည်းကသူတို့တိထားတဲ့ပုံစံမျိုးလေးတော်တကယ် electro ပုံစံမျိုးလေးတွေဗောနော်ဆိုတော့အရန်ကိုဒီအမကကြတော့လေအမလိုချင်တဲ့ပုံစံမျိုးလေးဗောဆန်းဆန်းလေးကိုကကြတော့သိတယ်မလားချင်းဆိုတာအေးတာတွေပဲများတဲ့ခါကျတော့အနီခွေချင်းတချို့ချင်းနဲ့အရန်ကြိုက်တယ်အမျိုးတွေပေါ့ရှင်းရှင်းပြောဒီခွေထဲမှာတော့အားလုံးမြင်နေကြပုံစံဆိုင်တွေရဲ့အေးတဲ့ပုံစံမျိုးလည်းမဟုတ်ဘဲနဲ့အမျိုးတွေကထားတဲ့ပုံစံလေးနဲ့လည်းမြင်ရပါမယ်လို့ဟုတ်ဒီချင်းခွေလေးကိုဘယ်လိုစိတ်ကူးစိတ်နေလဲဘယ်လိုဘယ်လိုပုံပေါ်ဖြစ်တဲ့ဆိုတာလေးပါဟုတ်ဒီခွေလေးကိုဘာကြောင့်အဲ့လိုမျိုးစိတ်ကူးစိတ်ပြန်နေလဲဆိုတဲ့အခါကျတော့အနီခွေတချင်းတွေအရန်အောင်မြင်တယ်အရန်လည်းကောင်းတယ်ဒါပေမဲ့အခုနောက်ပိုင်းကလေးတွေကမသိကြတော့ဘူးပေါ့နောက်ရှင်းရှင်းပြောလို့ရှိရင်စနစ်တင်တယ်စနစ်30ကျော်တောင်မှ30ကျော်နောက်စနစ်ဆိုအခု32ပေါ့နော်အဲကိုကတော့အသက်မနေတဲ့ဘူးဆိုတော့32ပေါ့စနစ်တော့32 35အဲ့လောက်လောက်ကြည့်တော့တိတ်လိမ့်မယ်ဒါပေမဲ့ခုချက်ငယ်တဲ့အဲ့ဟိုဆွေနှစ်ကျော်ဆွေကျော်တက်တည်နှစ်20ကျော်လေးတွေကမသိကြဘူးပေါ့နော်မသိတဲ့အခါကျတော့နောက်ပိုင်းပြန်ဆုံးတဲ့လူတွေတော့ရှိပါတယ်ဥပမာညီမလေးချမ်းချမ်းလို့ဆိုလို့ရှင်တယ်
ပြန်ဆိုလို့ညီမလေးလိမ်မော်တီးလို့ပြန်ဆိုလို့ဒါပေမဲ့လေခုနောက်ပိုင်းတချို့ကလေးတွေမသိတဲ့ခါကျတော့စနေပြန်နေပြီးပို့တော်တချင်းနေမြုပ်ွယ်သွားမှဆိုလို့ပြန်နေပြီးတော့မှပို့ထုတ်ပြီးပြန်ဆိုတာဖြစ်ပါတယ် volume 1 volume 2ဆိုပြီးတော့ထုတ်ပါပါဒါတော့1ပေါ့အာဒီကလေးနဲ့ပတ်သက်ပြီးမတရားစကားဆိုလို့ရှိရင်ကျေးဇူးပြုအားပေးကြပါဦးလို့စနေကတော့ဒီစူးစမ်းပြီးဒီဆိုထားတယ်ပေါ့နော်အတော်လည်းမြင်ချင်မှပြပါလိမ့်မယ်ဒါပေမဲ့ခုပုံစံ post တိုင်းတိုင်းလေးပို့စီဆိုထားတယ်ဆိုတော့ခုအတော်ရဲ့တချင်းနဲ့ပြောက်ပြေးသွားစေချင်တယ်ပါဒါကြောင့်အားလုံးပဲဒီကလေးကို original ကလေးကိုကျေးဇူးပြုအားပေးကြပါဦးလို့ပြောချင်ပါတယ်လို့ပြော